ရန်ကုန်မှာတွားပြီးကူညီတဲ့တောင်ကြီးကကျမ်းမာရေးဝန်မ်းတွေမှာ Covid-19 ရောဂါတွ स स ေ့ရှိတဲ့အတွက်သူတို့နဲ့ဆက်ဆက်တဲ့ဆက်ဆန့်ထုံးဆဲယုံနဲ့အမျိုးသမီးနဲ့ကလေးဆဲယုံကကျမ်းမာရေးဝန်မ်းတွေကိုယောဂပိုးစစ်ဆေးကြည့်ရမှာယောဂပိုးမတွေ့ရှိဘူးလို့သိရပါတယ်ဆက်ဆန့်ထုံးယောဂရှာဖွေရေးဌာနအထူးဆရာဝန်ကြီးဒေါက်တာပူပူလင်းပြောတာကရန်ကုန်မှာ positive ထွက်သွားတဲ့သူနဲ့ဆက်ဆက်သူကိုကျမတို့ဒီမနက်မှာစစ်ဆေးပြီးသွားတယ် negative ဖြစ်တယ် ဒီညဆင်းရဲမှာပါမဲ့ဆင်းရဲမှာဒါပေမဲ့ကျမ်းမာရေးဝန်ထမ်းတွေဖြစ်တဲ့အလို့ပြောင်းဝရတဲ့သူတွေဖြစ်တော့ကျမအစောကြီးအဖြေပေးလိုက်ပါတယ်ဝန်ထမ်းအင်အားရော့ကျတဲ့အချိန်ဆိုတော့သူတို့လည်းစိတ်ပူနေတယ်လို့ပြောပြပါတယ်အမျိုးသမီးနဲ့ကလေးစေယုံကြီးကကျမ်းမာရေးဝန်ထမ်း26ဦးနဲ့ဆက်ဆံထုံးစေယုံကကျမ်းမာရေးဝန်ထမ်း118ဦးကိုဒီဇင်ဘာလ8ရက်ကဓာတ်ခွဲနမူနာယူပြီးစစ်ဆေးရမှာအလုံးရောဂါပိုးမတွေ့ဘူးလို့ဆိုပါတယ်အဲ့ဒီကျမ်းမာရေးဝန်ထမ်းတွေဟာရန်ကုန်မှာသွားပြီးကုညီတဲ့ တမရီဝန်တန်းနဲ့ထိတွေ့ထားသူတွေဖြစ်ပြီးလੂနာတွေများလာတာကြောင့်တောင်ကြီးမြို့ဆက်ဆန့်ထွန်းစီယုံမှာဝန်တန်းအင်အားလုံလောက်မှုမရှိဘူးလို့သိရပါတယ်ရှင်။